ိတ်စိတ်စိတ်မတုံနဲ့ပေါ့ဘာလို့စိတ်တော်တော့ကြားလို့ကြားရင်စိတ်မတုံဘူးလားဟုတ်ပါဘူးဟုတ်ပါဘူးမဖြေတာဘူးမြင်လဲစိတ်တော်တတ်တယ်ကြားလဲစိတ်တော်တတ်တယ်နားလဲစိတ်တော်တတ်တယ်ကြားတာမြင်တာတွေကဘာဝတ်တော့ဝိပါကဝဲ့လို့မှတ်တာဝဲ့မှုဥပကဝတ်ကြီးမဲ့ပြီးတော့ငါဖြစ်သွားတော့စိတ်တူသွားတယ်။ဘာဖြစ်လို့စိတ်တူသွားတော့ဥပကဝတ်ကြီးကဝိပကဝတ်ကြီးကိုငါထင်သွားတယ်။ဥပကဝတ်ကြီးဘာထင်သွားတယ်။အဲ့ဒါမာနခေါ်တယ်။မျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုကြီးကဘာဝတ်တော့အဲ့ဒီဥပကဝတ်ကြီးကိုငါမထင်ဘူးလား။အဲ့ဒါမာနခေါ်တယ်မျက်စီတွေနားတွေစဉ်းဆက်ပါကြီးတွေပါကြီးတွေတော့မျက်စီတွေနားတွေကအဲဝိပါကဝတ်လို့အဲ့လိုမှတ်ထားစိတ်ကာယကံမနောကံဆိုတာကတော့ကာယကံဝစီကံမနောကံဟုတ်ကလားစဉ်းဆက်မနောကံဝစီကံကာယကံဆိုရစမ်းမနောကံဝစီကံကာယကံအဲ့လိုစရအောင်အဲ့ဒါမှာစိတ်တူတာကမနောကံကစိတ်တူတာပေါ့စိတ်အရင်တော်တယ်စိတ်အရင်ရှည်တယ်စိတ်တော်တာကဒေါသဖြစ်သွားတယ်အဲတမာဒိဋ္ဌိတို့မေတ္တာတို့မင်္ဂလာတုတ်တို့အဲ့ဒါကိုစဉ်းစားအဝိဇ္ဇာပြီးရင်ဘာတုံးဘာပါဗျာအဲ့ဒီသင်္ခါရကဘာတုံးကံအဲ့ဒီသင်္ခါရကဘာတုံးကံအဲကံဖြစ်တယ်အဝိဇ္ဇာကဘာတော့ကိလေသာဝေအစာတုံးကကိလေသာဝေကြီးရှိနေဟုတ်ကလားမှန်ပါဗျာကိလေသာဝေပြီးတော့သင်္ခါရကဘာတော့ကံဖြစ်သွားတယ်အဲ့ဒီကံကကာယကံကိုဈီကံမနောကံဖြစ်သွားတယ်ဟုတ်ပြောတာဆိုတာတွေကကံနေနော်မှန်ပါဗျာစိတ်တူတယ်အဲစိတ်တူတယ်ဟုတ်ကလားမှန်ပါဗျာအဲစိတ်တူတယ်ဂုဆိုင်ဘာဘူးလို့တူတော့စိတ်တော်မှဘာလို့တည်တော့စကားပြောလဲတူတယ်ဟုတ်လားမှန်ပါပါစကားပြောလဲတူတယ်တူပဲပြောတတ်တယ်မပြောခြင်းဘူးမပြောခြင်းတာဘာတော့ဒေါသကိလေသာပြောခြင်းတာကလည်းဘာတော့ကိလေသာပါမပြောခြင်းတာကလည်းဘာတော့ကိလေသာပါအဲ့တော့မပြေပြေဘူးဒါတော့ကာယကံဝစီကံမနောကံတပ်ပါဒေါသဟုတ်ကလားခတ်သိမ်းသောအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါအဲ့ဒါကိုတင်ပြနေရတာအဲ့ဒါကစကားကဟောတင်လို့မတတ်နိုင်တာစကားတဲ့ဟုတ်ကလားအဖះမှာပဲဟိုစကားကတတ်တယ်ဟုတ်ကလားစကားပြောတတ်တယ်အလူရိယကိုကိုဘုသူတာလည်းရှိလို့နည်းနည်းလေးပြောတာတာဟောတော်တဲ့တောင်ထဲမှာနေတဲ့လူတွေကြတော့ကဲတိတ်မပြောတတ်ဘူးတို့တောင်းတောင်းမှာဟုတ်ကလားကာယကံဝစီကံမနောကံတပ္ပတောသခတိနာပိတုကိုပျောက်ပါစေခြင်းအကျိုးငါအဲ့တော့ဘယ်လိုပျောက်ထောက်တုံးဆိုတော့မှဖရာယတနာတရားယတနာအဲဖရာတရားနဲ့မှပျောက်တယ်ဟုတ်ကလားဖះကဘယ်ဟာတော့ဆိုတော့မှပြိဋ္ဌာသမုပ္ပါတိတာဖះကဘာတော့ပြိဋ္ဌာသမုပ္ပါတိတာအဲအဲ့ဒါတိတာကိုဖះခေါ်တာပေါ့ပြိဋ္ဌာသမုပ္ပါကဘာတော့တရားပြိဋ္ဌာသမုပ္ပါကြီးဆိုပြိဋ္ဌာသမုပ္ပါကြီးလို့လူရေးတော့ဒါပြိဋ္ဌာသမုပ္ပါကြီးပဲမဟုတ်ဘူးလားပြိဋ္ဌာသမုပ္ပါဆိုဘာတော့တရားပြိဋ္ဌာသမုပ္ပါတိတယ်ဆိုဘာတော့တရားအဲဖះရယတနာတရားယတနာဟောတော့တန်ခါယတနာပေါ့ခုဘုရားတော်ပြောတာကတော့မဟုတ်ဘူးလားမှန်ပါဗျာဒါကလည်းတိအောင်မှဘုရားယရဏတရားယရဏတရားယရဏတန်ခါယရဏတန်ခါယရဏတိဗလာဘုရားကိုပြီးပါလားကာယကံဝစီကံမနောကံကဘာတော့ကာမဘာတင်ခါရအဲပြိဿတမုံမှပန်းနဲ့ပြောရင်ဟုတ်ကလားကာယကံဝစီကံမနောကံကဘာတော့ပြီးပါလားဗျာသင်္ခါရအရင်ဘာရှိတော့ဝိဇ္ဇာပါဗျာအဝိဇ္ဇာဆိုတာကဟို
ဝိဇ္ဇာဥဒ္ဒပါတိညာဏဥဒ္ဒပါတိမရောက်မချင်းအဝိဇ္ဇာနဲ့ရည်နေတယ်ဟုတ်ကလားမှန်ပါဗျာဝိဇ္ဇာဥဒ္ဒပါတိသောဇံဝိဇ္ဇာဥဒ္ဒပါတိညာဏဥဒ္ဒပါတိဥဒ္ဒပါတိပညာဥဒ္ဒပါတိသံဃောဥဒ္ဒပါတိအဲ့ဒါမရောက်မချင်းအဝိဇ္ဇာနဲ့ပဲနေတယ်ဟုတ်ကလားမှန်ပါဗျာဒါကိုအထင်တော့ဘာလို့မကြည့်နေဟုတ်ကလားမှန်ပါဗျာအာမသိသေးတာကများတယ်ဟုတ်ကလားသိတာကနည်းတယ်ဟုတ်တယ်မဟုတ်လားမှန်ပါဗျာခရရနဲ့ဆိုင်တော့မသိတာတွေကနည်းတယ်ဟုတ်ကလားဒီနဲ့နဲ့လေသူဟောတဲ့တစ္ဆာလေးလေးပါးလေးတော့မှတော်တော်တိအောင်လုံရွာတယ်ဟုတ်ကလားအဲကိုဈေးတော့ရောင်းတော့ဝယ်တာပေါ့စားဖို့တောက်ဖို့ကြတော့ကဲတစ္ဆာလေးပါးကြတော့မသိတော့ဘူးအဲလိုဖြစ်သွားတယ်ပိဿာသူဘာလဲမသိဘူးအဲကြောင့်တိအောင်လုံရွာတာအဝိဇ္ဇာကိုထားအောင်သင်္ခါရအတိပဲစီအောင်သင်္ခါရကကိုယ်နဲ့ကာယကံဝစီကံမနောကအဲတပ္ပတော်တာခတ်တဲ့တော့အပြစ်တော့ကိုရကကိုအပြစ်ဆိုတာကဟောအဝိဇ္ဇာပါလာတယ်ဟုတ်ကလားကိလေသာပါလာတယ်กายကံလည်းအပြစ်မရှိဘူးလားရှိပါဘူးပါဏာတိပါတာအာရိဏဌာနတွေအဲ့ဒါအပြစ်ခေါ်တယ်ဟုတ်ကလားဒုစရိုက်ခေါ်တယ်ဘာခေါ်တော့ဒုစရိုက်ပါဘူးအဲမိတို့တော့ဂေါရမီတို့မှာအဲ့ဒီဒုစရိုက်မရှိဘူးဟုတ်ကလားအဲ့ဒါမုဒ္ဒဝါဒကအပြစ်ဘယ်နှခုတော့လေခုရှိတယ်အဲ့ဒီဟာတွေအပြစ်ခေါ်တယ်ဘာပြစ်တော့ပစ္စည်းကံပစ္စည်းကံပါဗျာအဲမနောကံကြတော့အတန်လည်းမထွက်ဘူးလက်ကလည်းမလုပ်ဘူးစိတ်ထဲတွင်ဖြစ်နေတယ်စိတ်ထဲတွင်ဖြစ်တာဘာကံတော့မနောကံပါဗျာမနောကံကဘယ်ဟာတော့ပစ္စည်းကံပါဗျာဆက်ဆိုင်ရေးကြည့်ပါဗျာအဘိဇ္ဇာဆိုတာဘယ်ဟာတော့တေကိုလောဘပါဗျာญาบาระสวาเตโกบาโรโสดาบันครับพี่ว่าเมษาทิฏฐิสวาบาโรทิฏฐิครับมโนกันนี่กูว่าเอ้อล่ะสิเนี่ยเอ้อตมะทิฏฐิโสมาเว้ยมโนกันไม่ใช่ดิโอเคล่ะตมะทิฏฐิโสไล่ลงชิงเนาะมโนกันไม่ใช่หรอกพี่ว่าอภิสาแล้วไม่ใช่หรอกโลภไม่ใช่หรอกอาโลภဖြစ်ตัวเนี่ยญาบาระโดดาแล้วไม่ใช่หรอกอาโดดาဖြစ်ตัวเนี่ยเอ้อล่ะบาปุโลรงตมะเดชิยาบาติสสารงเอริโลภะอะโธสะเยดิฐิเยมရှိတာကဘာติสสารงเอไอ้လိုဘာတခါတည်းမသွားဘူးล่ะติสสาติสสาจะอวิชชาရှိသေးล่ะไม่ใช่ครับตมะเดชิเอไอ้เนี่ยตมะเดชิเลยซูซูไปဟုတ်ကလားธรรมติสสายောက်ออกมาโดมรู้ရှင်กายกังสีกังมโนกังတပ္ပတော်သာခါတင်းတော်အပြစ်တော်နဲ့ဘယ်ရောက်မလုံးဆုံးငရဲတို့ခွေးတို့ဝတ်တို့မဟုတ်လားအဲ့ဒါကာယကံပြည့်ဝစီကံပြည့်မနောကံပြည့်တယ်ခွေးတွေဝတ်တွေပြက်တွေကဘာပြည့်တွေတော့အတ္တကာကြီးတို့ကဘာတွေကင်းနေသရောကာယကံပြည့်ဝစီကံပြည့်တွေကင်းနေလို့အဲ့ဒါကြီးတွေဖြစ်တာမဟုတ်ဘူးလားဟုတ်တလားဟုတ်ပါဘူးအဲအဲ့ဒါဟုတ်တာပြောမှတရားမတရားရဲ့ဆန်ညပဲဆိုတရားခေါ်တယ်ဟုတ်တာပြောမှဟုတ်ကလားဟိုမျက်နာတို့ဘာလို့မလိုက်ရဟုတ်တာပြောရတယ်ဟုတ်ကလားဟိုမတရားတာကမတရားရရင်ဘာတွေဖြစ်သွားတော့ခွေးတွေဝတ်တွေကြက်တွေငှက်တွေဟဲ့လားအရင်ကတော့လူသူတွေလူကြီးတွေပဲလူကြီးတွေဖြစ်လိုက်ကြက်ကြီးလို့အမောက်ကြီးနဲ့ဖြစ်လိုက်ခွေးကြီးလို့ပဇက်ကြီးဟာလိုက်လူကြီးလို့ပဇက်ကြီးကပိန်လိုက်လူပဇက်ကြီးကဘယ်လိုနေတော့ပင်နာခွေးပဇာကြီးကြတော့ချွန်လာရဲ့မြဲလားမမြဲဘူးလားမမြဲပါဘူးအဲ့ဒါဘယ်ကလာတော့ကာယကဝစီကမနောကအဲ့ဒါသင်္ခါရဆိုတော့ကုသိုလ်အကုသိုလ်ဟုတ်တယ်မို့လားဘာကလာတော့ကုသိုလ်အကုသိုလ်ကုသိုလ်တွေဖြစ်နေတယ်ဒကာကြီးတို့ပဇာကပိန်ပိန်လေးရဲ့မဟုတ်လားတပိစာရှေကြီးနှုတ်သေးကြီးဖြစ်သွားတယ်အဲ့ဒါဘာတော့ဝစီကကဲရှေရှေကြီးနှုတ်သေးကြီးနဲ့ဆိုတော့စကားပြောတတ်သေးလားပြောတတ်ပါဘူးဒကာကြီးတို့ကပိန်ပိန်ကြီးဆိုတော့စကားမပြောတတ်ဘူးလားပြောတတ်ပါဘူးအဲ့ဒါကယူဆိုင်ရတယ်ဒါသတိမထားရင်မသိဘူးအော်ငါကြီးငါဒီလိုကြီးတိုင်းမြဲသွားလိမ့်မယ်ဒီလိုထင်တတ်တယ်မဟုတ်ဘူးတန်တရားကိုပြောမှာဟုတ်ကဲ့လားအဝိဇ္ဇာပြစ်ရှာဘာတော့ဟာသင်္ခါရပြစ်ရှာဘာတော့ဝိဇ္ဇာပါဘူးဟုတ်ကလားအဝိဇ္ဇာကသစ္စာလေးပါမသိတော့ဘူးကြသင်္ခါရကကာယကံဝစီကံနဲ့ကမနောကံရောအဲ့ဒါလေပြောပြီးတော့မှ
ဝိညာဉ်ဏ်ယုတ်မျက်စိတွေနားတွေမပေါက်ဘူးလားပေါက်ပါတယ်ခင်ဗျာအဲ့ဒီမျက်စိတွေနားတွေကဘယ်သူအကျိုးလုံးအဲအကျိုးဆိုတော့ဝိပက်ခေါ်တယ်ဝိပက်ဆိုဘာဝတ်တုံးအဲဒီမာကြီးတို့ကောင်းတယ်များမှတ်နေတယ်ဝိပက်ကဝိကြီးမျက်စိကြီးကအဲ့ဒီတူတော်ကောင်းစိတ်ဝင်မှတော်မလို့ရှိရင်စိတ်ဆိုးတယ်မျက်စိကလည်းစိတ်မဆိုးဘူးလားဆိုးပါရဲ့ဗျာမျက်စိရောင်စိတ်ဆိုးတာနားကလည်းစိတ်မဆိုးဘူးလားဆိုးပါရဲ့ဗျာမျက်စိတို့နားတို့ကဘာတော့ဝိညာဉ်ဝိညာဉ်ဟုတ်ကလားပြင်စဝိညာဉ်မျက်စိတို့နားတို့ကဘာတော့စိတ်ဆိုးတာကဘာဝိညာဉ်တော့မနောဝိညာဉ်စိတ်ဆိုးတာကဘာဝိညာဉ်တော့အဲကြတာကဘာဝိညာဉ်တော့ပစ္စဝေညာကြတာကဘာဝိညာဉ်တော့စိတ်ဆိုးတာကဘာဝိညာဉ်တော့အဲလိုတော့ဟောကောင်းတဲ့မနှောနဲ့ရင်ပတ်နဲ့ကတော့ဟာအတူတူပဲဟုတ်ကလားမျက်စိရင်ပတ်ဒုနေရမျက်စိရင်ပတ်ဒုနေရတတ်အတူမှတတ်အတူမှထက်ချအတူမှအဲမျက်စိနဲ့ယင်ပနားနဲ့ယင်ပဟုတ်ကဲ့မို့လားယင်နဲ့တုံးမသွားဘူးလားတုံးပါပါအဲလှုပ်သွားတယ်အဲ့လိုပါအဲ့ဒါဘဝင်ကသနာဘဝင်ကုပ္ပစီသားတွေဟုတ်ကဲ့လားဘဝင်တွေတုံးသွားယင်မင်းငါနဲ့ယင်တုံးလိုက်တာနဲ့အဲ့ဒါကြောက်လို့ရှိစကားပြောလို့ရှိဟုတ်ကဲ့လားအဲ့ဒါမျက်စိယင်ပထုံနေရမျက်စိယင်ပထုံနေရထက်ချတူဒီမှတချက်ဒီမှာအဲမျက်စိကဟာယင်ပတ်ရောက်တာပဲຢာကဖြစ်သွားပြီဆိုယင်ပတ်ရောက်သွားຢာကမရောက်ဘူးဆိုတော့ယင်ပတ်မရောက်ဘူးဟုတ်ကဲ့လားအဲ့ဒါမှာဒိဋ္ဌိဒိဋ္ဌာမတန်တာအဲ့ဒါမှာယင်ပတ်မရောက်တဲ့ဟာမျိုးတတိထားရတယ်ဉာဏ်နေဉာဏ်နေဉာဏ်ရောက်လို့ရှိရင်ယင်ပတ်မရောက်ဘူးဉာဏ်မရောက်လို့ရှိရင်ယင်ပတ်ရောက်သွားယင်ပတ်ရောက်ရင်ဘာတွေဖြစ်သွားလို့လောဘဒေါသမောဟကိလေသာတွေဖြစ်သွားတယ်။ယင်ပမရောက်ရင်မဖြစ်ဘူး။အဲဂရုစိုက်။ဟောအဲ့လိုသိရတယ်။အဝိဇ္ဇာပစ္စယ။သင်္ခါရဆိုတာကာယကံဝစီကံလို့မှတ်ထားနော်။ဒုမတို့တခြားကြီးဖြစ်သွားလိမ့်မယ်။စကားပြောပြီးပြောခြင်းပြီးဟုတ်ကလား။ပြောခြင်းတာဘာလို့ထင်လို့ကိလေသာပြောခြင်းတာဘာတော့ကိလေသာပြောတာကဘာတော့ကာမကံမာကံဝစီကံမဟုတ်ဘူးလားအဲကိလေသာရဲ့ကံနဲ့ဆိုဗဇတ်ထဲတယ်ဖြစ်မယ်မနေဘူးလားပြောခြင်းတာကတော့ယင်ပတ်ပြောခြင်းတာကဘာတော့ကိလေသာပြောလိုက်တာကဗဇတ်ပြောလိုက်တာဘာတော့ဗဇတ်ဘာလို့ဝေးတော့အမ်းမိုင်းတော်ဝေးခေါ်တယ်မိုင်းစိတ်လန့်အဲ့ဒါမိုင်းတော်ဝေးဒီကလာတယ်ယင်ဘက်ကလာတယ်ဟုတ်ကလားဗဇက်ကဗဇက်ကဗဇက်ကစိတ်ပြောတာရပါတော့ဆိုတော့စကားဆိုနေစိတ်နဲ့တခါတည်းသူကမိသားလိုပဲဘိန်းလိမ့်တာနဲ့ပြေးတာနဲ့အတူတူပေါ့ဘိန်းမလိမ့်ဘဲနဲ့ပြေးလို့ဖြစ်ကလားဖြစ်ပါဘူးဗျာအဲ့လိုအားလုံးအဲ့ဒါမိုင်းတိုင်းနေနဲ့အချိန်နဲ့နာရီနဲ့တွေ့လို့ရတယ်ဟုတ်ကလားမိသားလိမ့်တာတွေ့လို့မရဘူးလားဖြစ်ပါဘူးဗျာအဲ့လိုဒီမနှောလို့ပါလို့ကဘိန်းလိမ့်တယ်လို့ပဲမလုတ်ဘူးလားဟုတ်ပါဘူးလှုပ်တာကဘာတော့ဘုံကဆက်ပါဘာဘိန်းကြီးနဲ့ဟိုဟာကြီးနဲ့မတွန်းဘူးလားတွန်းတာတိုးတာဘာတော့ဘာရောရဲ့လက္ခဏာယထာဘိန်းကြီးမှာမတော်ကလည်းဒီစတတ်တောင်ဒီလိုမလုတ်ဘူးလားဟုတ်ပါဘူးအဲ့ဒါလှုပ်မှသွားတယ်ဘံကာလည်းလဲရတယ်ဘိန်းလေလိမ့်ရတယ်အလှုပ်မှတော့ရတယ်ဒီဟာလည်းဒီလိုပဲအဝိဇ္ဇာပစ္စယအဝိဇ္ဇာကြီးကမောင်းတန်ကြီးအဝိဇ္ဇာကြီးကဘာကြီးတော့ယထာယထာယထာဟိုဘန္နာအိုးကြီးနဲ့ဘိန်းနဲ့ဆက်မထားဘူးလားဆက်ပါဘူးဂျောင်းချင်းဂျောင်းချင်းဟိုကမွေးတွေမွေးမွေးဘိုးတွေကဒီခါလဲဝင်လိုက်ထွက်လိုက်ကဒကမာကြီးတို့လည်းဝင်လိုက်ထွက်လိုက်မရှိဘူးလားရှိပါဘူးနှာခေါင်းကြီးကလေအဲ့ဒါလေအဝိဇ္ဇာပစ္စယအဝိဇ္ဇာကြီးကဘာနဲ့တူတော့ဘိန်းနဲ့ဘိန်းနဲ့ဝိုင်းလာနဲ့ဆက်ထားတယ်ဘာနဲ့ဆက်တော့ဘိန်းနဲ့ဝိုင်းလာနဲ့ဆက်တာဘုဇတ်ကြီးနဲ့ယင်ပတ်ကြီးနဲ့ဘယ်သူကဆက်ပေးထားတော့
အဲအဝိဇ္ဇာမောင်းတန်ကြီးဝိဇ္ဇာပါကြီးတော့မောင်းလာဟောရမိဟောဟောရင်ကောင်းကမိခိုးတွေပါလိမရှိဘူးလားရှိပါရဲ့ဗျာဗဇက်တွေကမနာမထွက်ဘူးလားရှိပါရဲ့ခိုးငွေတွေဗဇက်တွေကခိုးငွေဘယ်ကလာတော့ရှင်ဗတ်ထဲကအပူတွေကလာတယ်ဒါတွေလည်းမသိဘဲနဲ့ငါသူမှတ်နေကြတယ်မဟုတ်ဘူးလားမှန်ပါဗျာအဝိဇ္ဇာပစ္စယဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိဉာဉ်ပစ္စယအဲလောက်ကလေးမှလွယ်လွယ်လေးမှဝိဉာဉ်ဝိဉာဉ်နာယုတ်ဟုတ်တယ်မို့လားမှန်ပါပါဝိဉာဉ်နာယုတ်အဝိဇ္ဇာကဘာဝတ္တုံသင်္ခါရကဘာဝတ္တုံမျက်စိရိနာတွေကဘာဝတ္တုံဝိဇ္ဇာကလဲတာကိုခေါ်တယ်ဝိဇ္ဇာဘာခေါ်တော့လဲတာပါဘာလဲပြီးဖြစ်တာကိုဘာခေါ်တော့ဝိဇ္ဇာပါဘာကဲမဖြစ်ဒကမာကြီးတော့မဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်ဗျာဘာဘယ်လိုဖြစ်တော့လဲပြီးတော့လဲလှဲ့လဲ့လဲနေလားဘယ်ကြီးမလဲဘူးလားအဲ့လိုလဲ့လဲပြန်လဲ့လဲတာကိုဘာခေါ်တော့ဝိဇ္ဇာပါဗျာအဲဘာဝတ္တုံဝိဘဏပါရှိတော့ဘာဝတ္တုံအစကဘာဝတ္တုံအလည်းကဘာဝတ္တုံအဲဥပါကဝဲဟောဖြစ်ရှင်တော့ကိုမြင်နာကအရင်ဖြစ်တယ်မြင်ပြီးတော့မပြောရှင်ဘူးလားမြင်ပြီးတော့စိတ်မဆိုးဘူးလားဆိုးပါဗျာနားကြားပြီးတော့မလုံနဲ့ဆိုတာပြောလိုက်တော့မခံပြင်းဘူးလားခံပြင်းပါဗျာအဲနားကမကြားဘူးလားကြားပါဗျာဘယ်ကခံပြင်းတော့တော်ပါပါအဲ့ဒါဒီမှာမခံပြင်းနဲ့ဩကလဂရုစိုက်ခံပြင်းတာကဒေါသဖြစ်သွားတယ်ဩကလဒေါသဆိုဘာဝတ္တုံမြတ်စွာဘုရားဒေါသဖြစ်သေးလားဖြစ်ပါပါဗျာကိလေသာဝတ်မဖြစ်လို့ရှင်လဲနိဗ္ဗာန်ရောက်တယ်ဟုတ်တယ်မို့လားအဲ့ဒါကိုဂရုစိုက်ရတယ်ကိလေသာဝတ်ဝတ်မဖြစ်မှနိဗ္ဗာန်ရောက်တယ်နိဗ္ဗာန်ဆိုဝတ်မဖြစ်တာကိုခေါ်တယ်ဩကလကိလေသာဝတ်မဖြစ်တာကိုခေါ်တယ်စိတ်ဆိုးတယ်အဝါပြုတယ်ဆိုရင်စိုးရင်နဲ့ပါတယ်ဆိုလို့ရှိရင်ကိလေသာတွေဖြစ်သွားတယ်ဟုတ်ကလားကိလေသာဝတ်ဖြစ်သွားတယ်ဆေးတွေပါတောက်ပါတယ်ပြုပါတယ်မကြမ်းမမာဖြစ်တယ်ဟုတ်ကလားအခုဟာဒီလိုမဖြစ်ဘူးဟုတ်ကလားအဲ့လိုခုဆိုင်တင်တာတိတဲ့အတိအဲ့ဒီဝတ်ကြီးကလဲတဲ့ကောင်မဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်ဝဲလေလားနှင်းနေလေလားမြန်မြန်လေသလားမြန်မြန်ပါဗျာပန်ကာကြီးလေတော့နှင်းနေလေလားမြန်မြန်လေသလားမြန်မြန်ပါဗျာအဲ့လိုဝတ်ဆိုရလေတဲ့ဒကမာကြီးတို့ကိုဟိုတိအောင်ဟိုလျှောက်ပြောဒီလျှောက်ပြောပြောနေရတာဝဲလေတယ်အဲ့လိုလေတယ်ကြားပြီးတော့စိတ်ဆိုးတာချက်ချင်းမဆိုးဘူးလားဆိုးပါဗျာအဲ့ဒါဝဲကကြားတာကဘာဝတ်တော့စိတ်ဆိုးတာကဘာဝတ်တော့ဘဇက်ကပြောလိုက်တာကဘာဝတ်တော့အဲ့ဒါလေအဲ့လိုလဲနေပါလေလို့ပြောပါကောင်းပါများများလဲတယ်ဘယ်လိုနှင်းနေလဲလားများများလဲလားပန်ကထိတ်တိမြို့ကြီးဆိုပြီးတော့အဲ့ဒါလဲဟုတ်ကလားဒကမာကြီးတို့မှအဲ့လိုမလဲဘူးလားလဲသလားအဲ့တော့မလဲအောင်နှေးပေးရမှာဟုတ်လားပန်ကရရှင်ပြိတ်ကြီးကအုပ်ရတယ်မူလားဟုတ်ပါဘူးအဲ့ဒါတမာတတိနဲ့အဲ့လိုစောစောဆိုပေးရတယ်ဟုတ်ကလားဟုတ်ပါဘူးအမတို့မရှိအဲ့ဒီဝတ်တယ်ဟုတ်ကလားသင်္ခါရစွာဘာတော့ကမ္မဝတ်သင်္ခါရစွာဘာဝတ်တော့ကမ္မဝတ်ကြောင့်ဘာဝတ်ဖြစ်တော့မျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုယ်တွေဖြစ်တယ်မိမတွေရောယောက်ျားတွေရောအဋ္ဌိဘာဝယပုံမဝါယုတ်တယ်ဟုတ်ကလားကိုးခုအဲ့လိုမှတိုင်းဟရိယာရောဇီဝတာရောပါတယ်အဋ္ဌိဘောဝပုံမဝါက၄ခုဟိုက၅ခုနဲ့၅ခုနဲ့၄ခုနဲ့ပေါ့ဟုတ်ပါဗျာအဲ့ဒါကမ္မဇယုတ်ခေါ်တယ်အဲ့ဒါဘာခေါ်တော့ကမ္မဇယုတ်အဲ့ဒီကံပါလာလို့ရှိရင်လောဘဒိဋ္ဌိပါပြီအဲ့ဒီကံပါလာရင်တဏ္ဍာဒိဋ္ဌိပါပြီမှတ်ထားဟုတ်ကဲ့လားဖရာတို့မှာကံမပါဘူးတဏ္ဍာဒိဋ္ဌိမပါဘူးဥပါဒါမရှိဘူးဥပါဒါမရှိရင်ကံမရှိဘူးရိပ်မိလားဒဂမကြီးတို့ကဥပါဒံလောဘတို့ဒိဋ္ဌိတို့ရှိတယ်။ဒါကြောင့်ကံဖြစ်တယ်။ဟောကလောဘနဲ့ဒိဋ္ဌိမရှိဘူး။ဒါမရှိအောင်တပ္ပဒေါသခန္တီနောပြစ်တို့ပျောက်ပါစေခြင်းပျောက်အောင်လို့ဟောမှာ။ဟုတ်ကဲ့လား။ဒါမျက်စိတွေနားတွေကဘာဝတ်တုံ။အဲ့ဒီဥပါဒဝတ်ကဘဒုအယိတ်တုံ။အဲ
ကာယကသင်္ခါရလို့လည်းခေါ်တယ်ကာယကံဝစီကံလို့လည်းခေါ်တယ်အဲ့ဒါတွေကြောင့်မျက်စိတွေနားတွေမိမကြီးတွေယောက်ျားကြီးတွေလူတွေမဖြစ်ဘူးလားမဖြစ်ပါဘူးအဲ့ဒါကြီးကဘာရိတ်တော့အဲ့ဒါကံကပုံဖော်လိုက်တဲ့ကံကပုံဖော်တဲ့အရေးကြီးဘာကြီးတော့ကံကပုံဖော်တဲ့အရေးကြီးပါခေါင်းကြီးတွေခေါင်းကြီးတွေယောက်ျားကြီးဘာကြီးတွေညာကြီးတွေဖြစ်မတော်လားရင်ပတ်ကြီးတွေနဲ့ပေါင်ကြီးတွေခါကြီးတွေမဖြစ်ဘူးလားဖြစ်ပါဘူးအဲ့ဒါဘာကြီးတော့ဘဒူပုံဖော်သရုံကဲအစကအဝိဇ္ဇာလည်းဖြစ်တယ်အဲ့ဒါတဏ္ဍဒိဋ္ဌိတဏ္ဍနဲ့လောဘနဲ့ဒိဋ္ဌိကဥပါဒံခေါ်တယ်လောဘနဲ့ဒိဋ္ဌိကဘာတော့အဲ့ဒီဥပါဒံနဲ့ပါတဲ့ခန္ဓာဘာခန္ဓာခေါ်တော့အဲ့ဥပါဒံနဲ့ခန္ဓာဟာဒုက္ခသစ္စာတဲ့ဘာတဲ့တော့ဒုက္ခသစ္စာဥပါဒံနဲ့ခန္ဓာဟာဒုက္ခသစ္စာခေါ်တယ်လောဘဒိဋ္ဌိပါရင်အဲ့ဒါမှတ်ထားโลภะทิฏฐิตาปาลีบังโลภะทิฏฐิตาปาลีบังทุกขะทิสสาผิดสติทุกขะทิสสาผิดสติโลภะทิฏฐิตามาปาบังโลภะทิฏฐิตามาปาบังดูว่าทุกขะทิสสาไม่ผิดสติดูว่าทุกขะทิสสาไม่ผิดสติขันธ์ใดทุกขะทิสสาไม่ผิดโลภะทิฏฐิบามาโลภะก็กามุปาทานทิฏฐุปาทานไม่ใช่หูล่ะใช่ครับเออุปาทานบามาဒုက္ခသစ္စာဖြစ်တယ်ဟုတ်ကလားအဲ့ဒီမျက်စိတွေနားတွေခါးတွေဟာဘယ်လိုရဲ့ပုံတော့အဲ့ဒီကံကံကပေါ်ပေးတဲ့ပုံဘယ်သူကပေါ်ပေးတဲ့ပုံတော့ကံပေါ်ပေးတဲ့ပုံကတ္တကမကြီးတို့လှုပ်ရှင်နေလို့ရသလားရပါဘူးဗျာအဲ့ဒီပုံခေါ်တဲ့ဟာတော့ကံကပေါ်တဲ့ပုံအဲ့ဒီမျက်စိတွေနားတွေရောယင်ပတ်ကြီးတွေရောဘာကြီးရောပါလာတော့ကိုတတ္တဝါဖြစ်မလာဘူးလားဖြစ်လာပါဗျာအဲ့ဒါထင်ရှားတဲ့ပုံဖြစ်သွားတယ်တတ္တဝါဆိုဖြစ်မတော်ဘူးလားဖြစ်ပါဘူးမိမတွေရောက်ကြတယ်ဆိုခွေးမလဲဒီလိုပဲမိမတွေရောက်ကြတယ်မဖြစ်ဘူးလားခွေးလဲပြည့်မလဲမိမတွေရောက်ကြတယ်နဲ့ပဲနွားရောအဲ့နှစ်ထီးတွေနဲ့မနေနဲ့အဲ့လိုပါလေဖြစ်ကုန်မဟုတ်လားဖြစ်ပါဘူးအဲ့ဒါတွေကဘာခေါ်တော့တတ္တဝါတွေဖြစ်သွားတယ်ဘာဖြစ်သွားတယ်အဲ့ဒီတတ္တဝါတွေရှိလို့ရှိမှာဟောဘုံတွေပါတယ်ပါတယ်ရှိတယ်ဟုတ်ကလားနောက်ဘဝတွေပါတယ်ဆိုတာတတ္တဝါရှိမှာရှိတယ်နောက်ဘဝတွေဆိုတာဘာရှိမှာအဲတတ္တဝါဆိုတာကဘာအခုနောက်တော့ကိလေသာရှိရင်တတ္တဝါရှိမှာပဲမဟုတ်ဘူးလားလောဘလောကဘောလောဘရဲ့ဒိဋ္ဌိရဲ့ဘာရဲ့ဥပါဒံမရှိဘူးလားရှိပါဘူးလောဘရဲ့ဒိဋ္ဌိရဲ့မောဟထဲလိုက်အာတောတရားဖြစ်မတော်ဘူးလားဖြစ်ပါပါဘုရားအဲ့ဒီအာတောတရားကဘဝတိအောင်ဖြစ်တယ်ဟုတ်ကလားအဲ့ဒါမောဟပါလို့အခုပြောလို့ရှိရင်အဲ့ဒါမောဟမရှိဘူးမောဟမရှိအောင်ပြောနေတာဟုတ်ကမို့လားကံကကံကပုံဖော်လိုက်တာကလူကြီးယောက်ျားကြီးမိန်းမကြီးဖြစ်သွားတာကံပုံဖော်တဲ့ဝတ်ကြည့်ပါလို့ဆိုတော့ကိုကြားဒါအဲ့ဒီဟာတွေအမှတ်ရတော့ကိုကံပုံဖော်တဲ့လူကြီးယောက်ျားကြီးမိန်းမကြီးဖြစ်မတော်ဘူးလားဥပါဒံနဲ့မိန်းမကြီးဥပါဒံမိန်းမကြီးဥပါဒံယောက်ျားကြီးမရှိဘူးလားရှိပါတယ်ဗျာလောဘယောက်ျားကြီးလောဘမိန်းမကြီးမရှိဘူးလားရှိပါတယ်ဗျာအဲ့ဒါဘာသစ္စာတော့ဘာသစ္စာအဲလောဘတို့ဒိဋ္ဌိတို့ကပါလာပြီအဲ့ဒါမှတ်ထားအဲ့ဒါဒုက္ခသစ္စာလို့လောဘဒိဋ္ဌိပါလာတော့လေဟိုလောဘဒိဋ္ဌိနဲ့ပဲနေကြတော့တာပေါ့မဟုတ်ဘူးလားမှန်ပါတယ်လက်ထက်တယ်ဘာပြုတ်တယ်ဆိုတာလောဘဒိဋ္ဌိတွေမဟုတ်ဘူးလားမှန်ပါဗျာလောဘဒိဋ္ဌိမရှိရင်ထတ်သေးလားမှန်ပါဗျာအဲ့ဒီလောဘဒိဋ္ဌိတွေကတကယ်မရှိဘူးတကယ်ဖရလို့ကြတော့အဲ့ဒီဟာတွေကိုအယောင်ဆောင်လို့ခေါ်တယ်အဲ့ဒါလူနှစ်ခုဖြစ်ဘယ်လိုဖြစ်နေတော့လူနှစ်ခုဖြစ်တယ်ဗျာလောဘဒိဋ္ဌိမရှိတဲ့အခါမှာလူတလူလောဘဒိဋ္ဌိမရှိတော့ဘာတော့လူတလူပါဗျာလောဘဒိဋ္ဌိရှိတဲ့အခါလူတလူပါဗျာလောဘဒိဋ္ဌိရှိတော့ဘာလို့ရှင်တော်ຍາກະດໍດາດີບໍ່ປິບຫຼາງາຕູເດໂຮຕ້ວຈິນຕີຕ້ວຈິນໂຮຈີ້ຈິນຈີ້ຈິນປິບຫຼາເອລໍບະດິດຊິຊິແດລູສໍຊັງລໍບະດິດຊິຊິແດລູລໍບະດິດຊິບໍ່ຊິແດລູລໍບະດິດຊິຊິແດລູກູກູກູນະຄຸບໍ່ຜິດຫຼາຜິດຫຼາຜິດပါບໍ່ລໍບະດິດຊິຊິແດຊິຫນີຫຼາຜິດပါບໍ່ກະລໍບະດິດຕະຄາຕະຄາມາຫຼາບໍ່ຫຼາຄາໄດ້ຊິຫຼາຜິດပါບໍ່လူအယောင်ဆောင်လူနှကောင်လူအယောင်ဆောင်လူနှကောင်
အဲ့ဒီလူကအဲ့ဒီလူကတတ္တဝါဖြစ်နေရိပ်မိလားမှန်ပါဗျာခုနကတော့ဝကြီးဆိုတော့ဝက်ဝက်မဖြစ်ဘူးလားဖြစ်ပါတယ်ဗျာကံကပုံဖော်လိုက်တဲ့ပုံဖော်လိုက်တော့ဒီကောင်းကြီးခြေကြီးလက်ကြီးနဲ့မဖြစ်ဘူးလားဖြစ်ပါတယ်ဗျာအဲ့ဒါဘယ်ကပုံဖော်တော့ကံကပုံဖော်အဲ့ဒီပုံဖော်လိုက်တော့တတ္တဝါကြီးဖြစ်မလာဘူးလားဖြစ်ပါတယ်ဗျာအဲ့ဒါတတ္တဝါဖြစ်လာတယ်တတ္တဝါဖြစ်တော့ကိုဟိုပုံနဲ့ဒီပုံနဲ့မရှိဘူးလားရှိပါတယ်ဗျာအဲတတ္တဝါတွေနေဖို့ဘုံဖြစ်သွားတယ်ဟုတ်ကဲ့မို့လားမှန်ပါဗျာအဲဒါဘုံအဲတတ္တဝါတွေစိတ်ရောက်နေတာနော်ຢာကတို့လောဘတို့ဆိုတာကဟုတ်တယ်မို့လားမှန်ပါဗျာမြတ်စွာဘုရားတို့ကဒီပဋိစ္စသမုပ္ပါစိတ်နဲ့နေတာဟုတ်ကဲ့လားမှန်ပါဗျာပဋိစ္စသမုပ္ပါစိတ်နဲ့ဆိုတော့တတ္တဝါရှိသေးလားရှိပါဗျာကံပုံဖော်တဲ့ဟာဆိုတော့မိမရှိသေးယောက်ျားရှိသေးလားရှိပါဗျာမိမယောက်ျားတည်းမရှိလို့ရှိရင်သူ့မှာလောဘဒိဋ္ဌိရှိအောင်မလားရှိပါဗျာပဋိစ္စသမုပ္ပါတရားဓမ္မကြီးကိုစဉ်းစားကြည့်ပါမှန်ပါဗျာပြောတာဟုတ်မဟုတ်လောဘဒိဋ္ဌိမရှိရင်မောဟရောရှိအောင်မလားရှိပါဘူးခင်ဗျာမရှိရင်အာတောရောမကုန်နိုင်ဘူးလားကုန်နိုင်သလားခင်ဗျာအဲအဲ့လိုမှတ်ထားပါဒီမှာကြီးကမကုန်နိုင်ဘူးလို့ထင်နေတယ်ချက်ချင်းကုန်းကုန်ကုန်ရမှာမဟုတ်ဘူးလားခင်ဗျာတတ္တဝါဘယ်နှခုဖြစ်သွားတော့လူဘယ်နှယောက်ဖြစ်သွားတော့ခင်ဗျာလူရောင်ဆောင်လူနှကောင်လူရောင်ဆောင်လူနှကောင်တကယ်လဲဟိုကကံကပုံဖော်လိုက်တာကြီးကလူကြီးဖြစ်မသွားဘူးလားဖြစ်သွားပါတယ်ခင်ဗျာအဲ့ဒါကလောဘဒိဋ္ဌိကဖော်လိုက်တာပဲဘုရားဖော်လိုက်တော့ကံကံဘုရုကြောင့်ဖြစ်တာတော့လောဘဒိဋ္ဌိအဝိဇ္ဇာကြောင့်ဖြစ်တာပေါ့မဟုတ်ဘူးလားဖြစ်ပါပါခင်ဗျာကံဘုရုကဖြစ်တာတော့လောဘဒိဋ္ဌိနဲ့ဖြစ်တဲ့ကံဒကမာကြီးတို့ကာယကံဝစီကံမနောကံရိပ်မိလားဖရတရားဟောတဲ့ခါကျအဲ့ဒါလောဘဒိဋ္ဌိတွေပါ ड़ी ပါ ड़ी လားအဲ့လိုဂယုဆိုင်ခွဲလို့မရဘူးလားရသလားဓမ္မကြီးတော့ဘာကံတော့လောဘဒိဋ္ဌိပါတဲ့ကံဆိုတော့ဘာခန္ဓာဖြစ်သွားတော့ဥပါဒနဲ့ခန္ဓာဥပါဒနဲ့ခန္ဓာဖြစ်သွားတော့ဘာသစ္စာဖြစ်သွားတော့အဲဟိုဖရတရားနာလို့မှာဟိုဒုက္ခသစ္စာမဟုတ်ဘူးဟုတ်ကဲ့မို့လားအဲ့လိုကုဆိုင်ကိုအဲ့လိုပြင်နိုင်အောင်လို့ဆင်နိုင်အောင်လို့လုတ်တအောင်လို့ပြောနေတာလူဘယ်နှယောက်တော့မရပါဘူးဗျာယူရင်တော့လို့နှမ်းရင်တော့ဖြစ်တာဘာခန္ဓာတော့ကဲဟိုမှာလောဘတက်ချင်မရှိရင်အဲ့လိုဖြစ်သေးလားဖြစ်ပါဘူးဗျာငါသူရှိလို့အဲ့လိုဖြစ်တာဘာမှလို့ဘာရှိလို့ဘာမှရှိပါဗျာကဲဒီအယောင်ဆောင်တစ်ခုလောဘဒိဋ္ဌိရှိတဲ့ခန္ဓာသောဇံလောဘဒိဋ္ဌိရှိတဲ့ခန္ဓာလောဘဒိဋ္ဌိမရှိတဲ့ခန္ဓာလောဘဒိဋ္ဌိရှိတဲ့ခန္ဓာလောဘဒိဋ္ဌိရှိတဲ့ခန္ဓာကဥပါဒနဲ့ခန္ဓာလောဘဒိဋ္ဌိမရှိတဲ့ခန္ဓာကဥပါဒနဲ့ခန္ဓာအဲ့တော့အဝိဇ္ဇာပစ္စယသင်္ခါရနဲ့ခွဲဟုတ်ကဲ့လားဒီကံကကံရိပ်ဖော်လိုက်တာနော်ကံရိပ်ကပုံဖော်လိုက်တော့ခေါင်းတွေလူတွေနဲ့မိမတွေယောက်ျားတွေဖြစ်မတော်ဘူးလားနွားတွေခွေးတွေဝက်တွေတော့မဖြစ်ဘူးလားအဲ့ဒါကနေပြီးတော့ကိုတတ္တဝါလို့ဖြစ်မလားဘူးလားအဲ့ဒါတတ္တဝါလို့ဖြစ်တော်တယ်ဟုတ်လားတတ္တဝါဆိုတာထင်ရှားရှိတယ်လို့အဓိပ္ပာယ်ရတယ်တဲ့ဟုတ်ကဲ့လားအဲ့လိုဖြစ်သွားတယ်တတ္တဝါဖြစ်သွားတယ်စိတ်ထဲကတတ္တဝါလို့မထားနဲ့ဟုတ်ကဲ့လားတတ္တဝါတို့ထားတယ်ယောက်ျားမိန်းမတို့ထားလို့ရှိရင်ຢာကကမဖြစ်ဘူးလားဖြစ်ပါဘူးယောက်ျားမိန်းမတို့မထားရင်ဖြစ်သေးလားຢာကမဖြစ်လို့ရှိရင်ဥပါဒံကဖြစ်အောင်မှာလားဖြစ်ပါဘူးအဲ့ဒါလိုအတိညာနဲ့အဲ့လိုနေတာရိပ်မိလားဖြစ်ပါဘူးအဲ့ဒါဝိဇ္ဇာဥဒ္ဒပါတိမဖြစ်ဘူးလားဖြစ်သလားဖြစ်ပါဘူးညာဏဥဒ္ဒပါတိရောမဖြစ်ဘူးလားဖြစ်ပါဘူးအာလောကရောမဖြစ်ဘူးလားဖြစ်ပါဘူးအဲ့လိုမစဉ်းစားလို့ရှိလို့ရှိရင်အဝိဇ္ဇာနဲ့ကြီးနေမှာပဲမှန်ပါဘူးပါရထုတ်ထုတ်ဘောဟိုလိုဖြစ်လိုက်ဒီလိုဖြစ်လိုက်ဟုတ်ကလားအဲ့ဒါတတ္တဝါနဲ့ခန္ဓာနဲ့အပြင်မဖြစ်ဘူးဟုတ်တယ်မို့လားဟိုဟာမြင်တရားမြင်မမြင်ဘူးလားပါရမြင်တော့တတ္တဝါတွေတတ္တဝါတွေဆိုပါရတော့ကံကပုံပေါ်ပြီကံမရှိရင်တတ္တဝါရှိရလားတတ္တဝါမရှိရင်ဘယ်ရောက်သွားတော့ကံမရှိရင်ဘယ်ရောက်မှာတော့ကဲကံဆိုဘာလို့ကြောင့်ဖြစ်တရုံကိလေသာမရှိရင်ကံရှိသေးလားရှိပါဘူးအဲ့ဒါနိဗ္ဗာန်ခေါ်တာကိလေသာမရှိရင်ကံမရှိဘူးကာယကံဝစီကံမနောကံမဟုတ်ဘူးလားမှန်ပါဘူးတပ်ပါတော့အဲ့ဒီကံကကိလေသာကြောင့်ငါသူတွေနဲ့စကားမပြောဘူးလားပြောပါရဲ့လာပြီပါဇက်ထဲကပြောခြင်းလာပြီပြောခြင်းယုံတာပြောခြင်းပါပြောခြင်းယုံတာပြောခြင်းပါ
ပြီးတော့ကောမျိုးတိုင်းပါနေပြီးတော့ကောဝိဇ္ဇာကြောင့်သာလို့ရှိမှာဝိဇ္ဇာမလို့ရှိအဲစကားပြောခြင်းလို့လှုပ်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 နေတဲ့အဲ့ဒါအဝိဇ္ဇာဖြစ်ပြီအဝိဇ္ဇာဖြစ်ပြောတော့မယ်အဲ့လိုများစိတ်ကူးဘူးရဲ့လားကူးပါဗျာကူးပေးရတယ်ဒါမှတရားဖြစ်တော့မှာပေါ့မှန်ပါဗျာစကားပြောခြင်းတာတော့မဟုတ်ဘူးငါပြောခြင်းနဲ့ငါပြောတဲ့အခုတက်50 60ဖြစ်တာငါပြောတာကလွယ်ဖြစ်သေးလားဖြစ်ပါပါဗျာဆင်းရဲဘာလို့ပြောတာတော့သင်္ခါရကပြောတာအဝိဇ္ဇာပစ္စယသင်္ခါရပါဗျာသင်္ခါရဆိုဘာကံလုံးဝစီကံကာယကံကနေအကုသိုလ်ကုသိုလ်လည်းမဖြစ်ဘူးလားဖြစ်ပါပါဗျာအဲအဲ့ဒါအဝိဇ္ဇာကြောင့်ဖြစ်တဲ့ငါစကားပြောတက်လိုက်တာသချင်းဆိုကောင်းလိုက်တာမချင်းမမူလားဘာလို့ဆိုတာတော့ပြောစမ်းဝစီကံဘာကြောင့်ဖြစ်တော့ကတချင်းဆိုတာရောဘာကြောင့်ဖြစ်တော့ဝိစ္စာပါဗျာနာကြလို့ကောင်းလာရောဘာကြောင့်ဖြစ်တော့ဝိစ္စာပါဗျာအဲ့ဒါတွေမလွတ်ဘူးတဲ့အဲ့ဒါတွေလွတ်မှတန်တရားလွတ်တယ်မဟုတ်ဘူးလားမှန်ပါဗျာကံပုံမဟုတ်တာကိုရိပ်မိပါလားရိပ်မိပါဗျာယောက်ျားကြီးတွေလှရင်ဘာလုပ်တာတော့ကံပုံပါဗျာအဲ့ဒါမှတ်တာမိမလူကြီးတွေလှရင်ရောကံပုံပါဗျာအယုတ်ဆိုးရင်ရောတာဝန်ပါဗျာအဲအဲ့လိုတည်တည်ပဲတော့မလို့ချင်းပြီးတော့ငါနဲ့တော့ကံမကောင်းမှုပါဘူးနဲ့တော့တော့မလုံနဲ့အဝိဇ္ဇာတင်ခါတာတဲ့မှာငါပါသလားငါပါရင်ဒိဋ္ဌိပါသွားတယ်ဟုတ်ကဲ့လားတမာဒိဋ္ဌိလွတ်လိုက်လို့ရှိရင်ဒီခါတည်းဒိဋ္ဌိရှိသေးလားရှိပါဗျာတမာဒိဋ္ဌိတမာတင်ခါပါလွတ်ရတယ်ဟုတ်ကဲ့လားတမာဝါစာတမာကမ္မတာဒါမကေရှင်းပါမို့လားမကေရှင်းပါဘာသစ္စာတော့မကသစ္စာနိဗ္ဗာန်ကဘာသစ္စာတော့နိဗ္ဗာန်ဆိုဘာလို့ရတာတော့ကာယကံဝစီကံငြိမ့်နေမဟုတ်ဘူးလားမှန်ပါဗျာဒေါသထွက်တယ်ဒေါသမထွက်ဘူးဆိုဝစီကံမငြိမ့်ဘူးလားငြိမ့်ပါဗျာဒေါသမှမထွက်ဘဲနဲ့ဝစီကံဘယ်နဲ့လို့ဆဲအောင်လို့ဘယ်သူလို့လို့လို့ဖြစ်ကလားမဖြစ်ပါဘူးဗျာဒေါသမရှိဆဲလို့ဖြစ်သေးလားမဖြစ်ပါဘူးဗျာမောဟမရှိတော့ဆဲကျင်သေးလားဆဲပါဘူးဗျာမောဟကဘယ်လိုရှိသွားတော့ကံပုံခေါ်တာကိုလူတွေယောက်ျားတွေအယောင်ဆောင်ကိုအယောင်ဆောင်ကိုတကယ်လူမမှတ်ဘူးလားမှန်ပါဘူးကိုကိုတကယ်လို့လူတော့မထင်ဘူးလားမှန်ပါဘူးအဲ့ဒါမာနမဟုတ်ဘူးလားလူတော့မထင်ဘူးလားထင်လားကိုကိုကိုကြည့်ဟုတ်ပါဘူးဗျာကြာကြာဆင်းတဲ့လူဟုတ်ကဲ့လားဘာကြီးတော့မှန်ပါဘူးဝိပါကဝတ်ပေါ်မဟုတ်ဘူးလားအရေးပေါ်ကံရဲ့အရေးကံနဲ့ပတ်စံဒီပါတယ်မချမ်းသာဘူးလားအကုန်ရတယ်ကံရဲ့အရေးဆိုခွေးတွေဝတ်တွေကလည်းဘာရိတ်တော့ညံဆိုအဲ့လိုထီအောင်ကောင်းမှာညံမကောင်းမှန်းနဲ့တော့တော့ပြီးတော့ဟောမလုံးနဲ့ညံကောင်းလိုက်ရင်ပထမတန်းဖြစ်သွားတယ်အဲ့ဒီလောဘဒေါသမရှိတဲ့လူနဲ့လောဘတော်တာရှိတဲ့လူအခုလောဘတော်တာရှိရလားရှိပါဘူးဗျာကဲလူဘယ်နှစ်ယောက်တော့နှစ်ယောက်ပါဗျာဒီကမာကြီးတော့မှဘယ်နှစ်ယောက်တော့နှစ်ယောက်ပါဗျာငါရောဘယ်နှစ်ခုတော့နှစ်ခုပါဗျာအဲငါရောင်ဆောင်ငါနှစ်ကောင်ငါရောင်ဆောင်ငါနှစ်ကောင်ဒီကောင်ကမာနာကြီးနဲ့ငါဖြစ်နေတယ်တကယ်တော့မာနာတိသွားပြီဆိုတကယ်မာနာရှိဦးမှာလားရှိပါဗျာအဲမာနာမရှိတဲ့ငါကဘာငါတော့อนุปาทานะขันธาณาอนุปาทานะงาบาเดรุอนุปาทานะครับอนุปาทานะဆိုငါတောင်ရှိတော့ဟုတ်ကဲ့လားครับဒါဥปาทานะဖြစ်နေလို့ဟုတ်ကဲ့မို့လားครับကိုယ်ကိုယ်ခွဲရတယ်ရိမ့်မိရိမ့်မိလားครับပြာကောင်းကောင်းနည်းနည်းမလုပ်ရဘူးတတ်အောင်သိအောင်လုပ်ရတယ်တရားဆိုတာဟုတ်ကဲ့လားครับပြာကောင်းကောင်းနည်းနည်းမလုပ်နဲ့နားကောင်းကောင်းနည်းကုသိုလ်ရတယ်လေမဟုတ်ဘူးသိအောင်နားလဲအောင်ကိုနာရတယ်ဟုတ်တယ်မို့လားဓမ္မပထမဆုံးဖြစ်တော့မှာဘောတော့မလို့လို့ရှင်ပဲဟိုမတိဒီမတိနဲ့ទីလိုက်တော့အေးသွားလူအယောင်ဆောင်လူနှကောင်လူအယောင်ဆောင်လူနှကောင်တကောင်ဒိဋ္ဌိသူ့ကိုတိတကောင်ဒိဋ္ဌိသူ့ကိုတိတရားတိမတရားတိမအဲ့ဒီဟာတတ္တဝါဖြစ်သွားတယ်လူတတ္တဝါเนาะလူရဲ့တတ္တဝါရဲ့ကံရိပ်ဖော်တာရဲ့ဟောဟောမဟုတ်ဘူးလားဟုတ်ပါဘူးဘာထုသရုံသူကအဲ့ဒီတတ္တဝါကိုအဲ့ဒါတတ္တဝါတော့ဟိုဟိုဟိုငါတွေသူတွေရှိနေတာတတ္တဝါတော့ဟုတ်ပါဘူးလူချွတ်မှာတတ္တဝါဆိုတာကြွတ်တယ်ကြားဘူးရဲ့လားကြားဘူးပါ
အဲ့ဒီငါတွေပါလေဆိုတာဒကမာကြီးတို့အဲ့ဒီသိတဲ့လူဝတ်ချွတ်မှကြွတယ်အဲ့ဒါကိုသိရလားအဓိပ္ပာယ်ကလူလူရောင်ဆောင်လူနှကောင်လူရောင်ဆောင်လူနှကောင်တကောင်ဒိဋ္ဌိသူ့ကိုသိတကောင်ဒိဋ္ဌိသူ့ကိုသိတရားသိအိမတရားသိအိမလောဘနဲ့ဒိဋ္ဌိနဲ့အကောင်တွေကဘာအကောင်ခေါ်တော့ရောင်ဆောင်ကရောင်ဆောင်အကောင်ခေါ်တဲ့ဒကမာကြီးတို့ຢာကတွေကဒကမာကြီးတို့ကိုဘော်ကိုတက်ပြီးတော့ຢာကလှုပ်ခဲလှုပ်ခဲဆိုပြီးယောက်ျားရှာတာမိန်းမရှာတာအဲ့ဒါတည်းပဲဘ누구ရှာပေးတော့အယောင်ဆောင်အယောင်ဆောင်လူဟုတ်ကဲ့လားမြတ်စွာဘုရားကြာအဲ့ဒီအကြအယောင်ဆောင်ထွက်လာခဲ့တယ်မရှိတော့ဘူးဓမ္မကြီးတော့ဗာအယောင်ဆောင်ဆိုတော့မယူဘူးလားယူမှာလားပတ်စံနေရောမလို့ခြင်းဘူးလားရိမ့်မေးလားအယောင်ဆောင်ဆိုတာတကယ်အကောင်မှတ်နေသလားဓမ္မကြီးတို့လောဘဒိဋ္ဌိရှိနေတာတွေကိုတကယ်အကောင်မှတ်နေသလားတကယ်အကောင်ကဘယ်အကောင်တော့လောဘမရှိတဲ့အကောင်ဒိဋ္ဌိမရှိတာရိပ်မိလားမှန်ပါပါဘုရားအဲ့ဒါကိုတကယ်ကတတ္တဝါကိုလူချွတ်မှကျွတ်တယ်ဆိုတာအဲ့လိုဟာမျိုးသိတဲ့လူအားဒါအယောင်ကြောင့်ငါမဟုတ်ဘူးအရင်ဟောတော့ငါဆိုပြီးတော့လှုပ်တာဘောမင်းမှလည်းယူတာပဲဗါလည်းအဆုံးလှုပ်တာမင်းမှုတွေရှောက်ယူဟာလေဘောလည်းရောက်ကြတယ်ရှောက်ယူဘဒုဝါယူတာတော့လူအစ်စ်ခုတ်ကလားမဟုတ်ပါဘူးဗျာအဲ့လိုလူအစ်စ်သိပြီမဟုတ်လားသိပါပါဘာမရှိတဲ့လူတော့အဲလောဘဒိဋ္ဌိတော့မောဟတော့မရှိတာမှအဝတ်အာတော့ကုန်နေခေါ်တယ်ဘာကောတော့မကုန်နိုင်ဘူးလားကုန်နိုင်လားဒကမာကြီးတို့ခုအယောင်ဆောင်မှသိပလားသိပါဗျာလောဘတဲ့ဒိဋ္ဌိတွေကဒကမာကြီးတို့ဟုတ်ကလားမဟုတ်ဘူးလားမဟုတ်ပါဘူးဗျာမဟုတ်ဘဲနဲ့ပဲလို့လားလို့တော့ဘုရားလာကတည်းချစ်လိုက်ဟဲ့ချစ်လိုက်ဟဲ့ဘုရားခိုင်းတော့အဲ့ဒါကိုတကယ်မမဘူးလားမတလားမတော့မချစ်ဘူးလားချစ်ပါတယ်အဲ့လိုဖြစ်သွားတာအယောင်ဆောင်မသိရလားသိပါဘူးဗျာအဲ့လိုအယောင်ဆောင်မသိတော့ခုယူခြင်းလေလားမသိပါဘူးဗျာယူခြင်းရဘုရားယူခြင်းတာတော့ဘုရားဆောင်ပါဘုရားအဲ့လိုတည်သမတိတော့ခုယူခြင်းလေလားယူခြင်းရင်ဘ누구ကယူခြင်းတာတော့ဒါလည်းဖြစ်တယ်ဖြစ်တယ်ငေါ့လူရအောင်လူနဲ့ကောင်းပါဗျာယူခြင်းရင်ဘ누구ကယူခြင်းတာတော့ကောင်းပါဗျာအဲ့လိုတည်ရတယ်တကောင်ဒိဋ္ဌိသူ့ကိုဒိဋ္ဌိဆိုတာကိလေသာကိလေမဟုတ်ဘူးလားဟုတ်တလားဟုတ်ပါဗျာကိလေသာမရှိတဲ့နေရာသွားမယ်ဆိုတော့အဲ့လိုအတိနဲ့သွားတာမဟုတ်လားအဲ့ဒီအယောင်ဆောင်ကြီးကိုလက်ခံနေမယ်ဆိုလို့ရှိရင်ဒကမာကြီးတော့ကဲဆုံးမလားဆုံးပါဘူးဗျာ။ဘောဘွားဒီဘွားရဆုံးမလား ဆုံးပါဘူးဗျာ။အခုကလူမာကြီးရောနောက်ကျခွေးမာကြီးတွေဝေါ်မာကြီးတွေမဖြစ်ဘူးလားဖြစ်သလားဖြစ်ပါဗျာ။အခုတော့ဆုံးမလားဖြစ်တော့မလားဆုံးပါဘူးဗျာ။အခုကလူမာကြီးရောနောက်ကျခွေးမာကြီးတွေဝေါ်မာကြီးတွေမဖြစ်ဘူးလားဖြစ်ပါဗျာ။အဲ့လိုအဲ့လိုလူအယောင်ဆောင်နဲ့အစ်စ်နဲ့သိပါလားဖြစ်ပါဗျာ။လောဘဒေါသမရှိတာဘာတော့ဖြစ်ပါဗျာ။လူအစ်စ်လောဘဒေါသမောဟရှိတာဘာတော့ဖြစ်ပါဗျာ။အယောင်ဆောင်နေတာလို့ရိပ်မိရတယ်ဒီမှာလောဘဒိဋ္ဌိမောဟသောဆံမောဟဆိုကအဝိဇ္ဇာခေါ်တာအဲ့ဒီအဝိဇ္ဇာရှိလို့လဲလောဘဒိဋ္ဌိကရှိတာတမာဒိဋ္ဌိတမာဒိဋ္ဌိမှာဖြစ်ပလားဖြစ်ပါဘူးအဖြစ်တဲ့ခါကျတော့ဟိုလောဘဒိဋ္ဌိဒေါသကရှိဦးမလားရှိပါပါဗျာအဲတမာဒိဋ္ဌိတမာဒိဋ္ဌိကပါသာရှိတယ်လောဘဒေါသတွေမရှိဘူးအယောင်ဆောင်မရှိဘူးအားကြောင့်အဲ့ဒါမြတ်စွာဘုရားကမြစ္စည်းမပฏิပဒါသောဆောင်မြစ္စည်းမပฏิပဒါသာဝိသောတာပြီးတော့ကောသုတေနိနာမတေနိဥပါဒနာယဝိညာယသမောဒါယမေတ္တာယသုတေနိနာမတေနိဥပါဒနာယဝိညာယသမောဒါယနိဗ္ဗာန်ဖြစ်သွားပြီမဟုတ်လားအဲ့လိုရပူးသွားတဲ့နောက်မှာအဲ့ဒီဥပါဒံဖြစ်တဲ့အကြောင်းဆောင်ယောဝေဒနာတင်ညာတိခါရမရှိဘူးလားရှိပါဗျာ။ဘယ်နှခုတော့မှန်ပါဗျာ။အယောင်ဆောင်ငါးခုမရှိဘူးလားရှိပါဗျာ။အဲ့ဒီဟာကိုအဲ့ဒီယုတ်ကိုယူပံဘိတ်ခေါ်ဘယ်နှခုတော့မှန်ပါဗျာ။အယောင်ဆောင်ငါးခုမရှိဘူးလားရှိပါဗျာ။အဲ့ဒီဟာကိုဆိုရင်အနတ္တာရိပ်မိဗလားရှိပါဗျာ။လောဘရှိတဲ့ယုတ်နော်မှန်ပါဗျာ။ဒိဋ္ဌိရှိတဲ့ယုတ်ကိုအဲ့ဒါအနတ္တာဆိုတော့တကမဟုတ်ဘူးလို့ဆိုဆောင်ဘုရားဘုရားဘုရားဆိုတော့တကမကြီးတို့လွတ်မတော်ဘူးလားဖြစ်ပါဗျာ
အဲအဲ့ဒါအနတ္တလက္ခဏာတော့အဲ့လိုဖြစ်သွားတော့ဒကမာကြီးတို့ဘောတော့ဆိုတော့ဒကမာကြီးတို့လွတ်မတော်ဘူးလားဖြစ်သွားပါဗျာတရားဖြစ်သွားတယ်ရဲ့မိဗလားအနတ္တအဲ့ဒီဆိုတော့ဒကမာကြီးတို့လွတ်မတော်ဘူးလားဖြစ်သွားပါဗျာအနတ္တကဓမ္မစကြာဟောပြီးသားလူကြီးတည်ပြီးသားလူကိုဟောတဲ့တရားဆိုတော့ဥပါဒနဲ့ခန္ဓာဒုက္ခဆိုတာအဲ့ဒီလိုဟာယုံမှန်းတည်တယ်တော့မဟုတ်ယုံတိုင်းအနတ္တမဟုတ်ဘူးဟုတ်တယ်မို့လားအဲ့အဲ့ဓာတ်နဲ့ခန္ဓာဒုက္ခဆိုတာအဲ့ဒီလိုဟာဓမ္မစကြာနဲ့အနတ္တလက္ခဏာမှာအယောင်ဆောင်ယုတ်အယောင်ဆောင်မိမသိပလားသိပါပါညာကသောတာရှိရင်ဗာမိမတော့အယောင်ဆောင်ယုတ်အယောင်ဆောင်မိမသိပလားသိပါပါညာကသောတာရှိရင်ဗာမိမပါဗျာညာကသောတာမရှိရင်ဗာမိမတော့တကယ်မိမမဟုတ်ဘူးလားအဲအယောင်ဆောင်မှာမဟုတ်ပါဘူးလို့ဆိုတော့တကယ်ပေါ့မဟုတ်ဘူးလားမှန်ပါပါဘုရားအယောင်ဆောင်ဆိုရင်တိရတယ်မို့လားမှန်ပါပါဟောမင်းမရှာကြီးကဲသူမိမကြီးလို့မဟုတ်မိမတော့မှန်ပါပါဘုရားအဲ့ဒီဆက်ရှိနေတော့အဲ့ဒီမိမကြီးပေါ့အယောင်ဆောင်မိမကြီးဒကမာကြီးယာကြီးကလည်းအယောင်ဆောင်မိမကြီးပဲမဟုတ်ဘူးလားမှန်ပါပါတကယ်ရှိလားတကယ်ကြီးနေတိုင်းနေတိုင်းနာတိုင်းရှိသလားရှိပါဘုရားသူအယောင်ဆောင်တာပဲအနတ္တဆိုအဲ့ဒီယုတ်ယုတ်တို့မလို့ရှင်ပြန်ရှိသလားရှိပါဘူးဗျာသူရောင်းဆောင်လာတော့မှရှိတာပဲမဟုတ်ဘူးလေရိပ်မိဗလားမှန်ပါဗျာဥပုံဆောင်နေလဲအဲ့ဒီလိုယုတ်အဲ့လိုတရားနဲ့အဲ့လိုနေရတယ်ဟုတ်ကဲ့မို့လားမှန်ပါဗျာရိပ်မိဗလားရိပ်ပါဗျာကဲတော့